ကျွန်တော်အတန်ကတော်တော်များများပြောကြတာကတော့ကျောထောင်းကျောထောင်းအတန်နဲ့တူတယ်လို့တော်တော်များများပြောကြတယ်နော်သူကသူတူနေတာဟုတ်လိုက်တူတာတော့မဟုတ်ပါဘူးညညာလို့ရှာမှုနေတာကျွန်တော်ကတော့ဟိုအွန်လိုင်းမီဒီယာတစ်ခုမှာသတင်းဖတ်တဲ့အနောက်စာအပြင်ကိုသတင်းဖတ်တဲ့ PD တယောက်လုပ်ပါတယ်ဗျာဟုတ်ကဲ့ကျွန်တော် MC တယောက်နေလုပ်ပါတယ်ဟုတ်ကဲ့မိုဒယ်ကတော့အရှိမစီရီးနှစ်ခုရိုက်ထားရပေါ့နော်အာမန်နန်ဆူနေတာတစ်ခုပြီးတော့ဒါကိုထွန်းထွန်းထွန်းနေတာတစ်ခုနှစ်ခုရိုက်ထားပါရဲ့ရှင်ဟုတ်ရွှေကျော်ကတော့ဒါပြောရမယ်ဆိုရင်ဒါလူပညာလောကရဲ့ဝင်ကိုခြေညာတစ်ခုပေါ့နော်ဒါတေကားတစ်ထစ်ကိုရောက်လာဖြစ်တဲ့အတွက်ကျွန်တော်လည်းဟိုလူပညာအလုပ်တွေအများကြီးတစ်ထပ်ပို့လုပ်ချင်တာဖြစ်တဲ့အတွက်ဒီရွှေကျော်ကိုညံ့ပြတာပေါ့ဒါစီရနေရောတရုတ်ဆောင်တော့ပြောချင်တာလည်းဖြစ်တယ်လို့ကျွန်တော်ကဟိုကျွန်တော်ရဲ့ဟိုပါပေါ့နော်တကယ် idol ကကျွန်တော်ကိုကျော်ထောင်ပါကိုကျော်ထောင်ဖြစ်တဲ့အတွက်ကျွန်တော် MC စလုပ်ရင်းရနေပြီးတော့နောက်ဟိုဒီတရုတ်ဆောင်ဘက်ကလည်းသွားချင်လို့အာမူတဲရလေဒါအကုန်လုံးတော့တူတူပါပဲဒါရွှေကျိုဆိုတာကဒါမြို့ပညာလောကရဲ့ဒါအုတ်မြစ်လို့လည်းပြောလို့ရရပေါ့နော်ဆိုတော့မူတဲရလေရွှေကျိုနဲ့တက်စင်တော့တဲ့မြို့ပညာလုပ်ငန်းတွေအများကြီးလုပ်ချင်တဲ့အတွက်ဒါရွှေကျိုဝင်ကြိုင်းဖြစ်တာပါအာရွှေကျိုးဖြစ်စေလို့မဟုတ်ပါတော့ဒါအနုပညာလမ်းကြောင်းဆိုတော့ဒါကိုယ်ကလည်းစူးစမ်းမှလည်းရမှာပေါ့နော်ဒါရွှေကျိုးဖြစ်အောင်ရရောအနုပညာရှင်ဆိုတော့မဖြစ်ဘူးလေနော်အဲကြောင့်မလို့ကိုကိုယ်တိုင်လည်းစူးစမ်းဖို့တော့လိုပါသေးတယ်ဟုတ်ကဲ့အခက်ခဲရတော့ရှိတာပေါ့ဘာဖြစ်လို့လဲဆိုတော့ဟိုတချို့လူတွေကကြာတော့တော်တော်များများလာပြိုင်တဲ့ဟာတွေကလောကအတွေ့အကြုံရှိပြီးသားပေါ့နော်အနည်းဆုံးတော့ဟိုဖြတ်လျှောက်ကနေတာဖြစ်ဖြစ်အရန်ပဲဖြစ်ဖြစ်ရိုက်ကူးပြီးသားလူတွေပါနေတာဖြစ်တဲ့အတွက်ကျွန်တော်ကကြာတော့အတွေ့အကြုံမရှိခဲ့ဘူးအဲ့အတွက်ညှို့ဆောင်ရတော့အခက်ခဲဖြစ်တယ်ငါကလည်း MC ဆိုတော့တီတီတီနေရတယ်သူများအထင်သေးခံရမယ့်ကိစ္စမျိုးလုပ်လို့မဖြစ်တဲ့ကိစ္စတီတီတီနေရတာဖြစ်လို့တိတ်အဆင်မပြေခဲ့ဘူးဘာမှမဟုတ်ရအောင်တော့အကောင်းဆုံးကြိုးစားပြီးတော့ပြောဆောင်ပါကျွန်တော်ကကျတော့ဟိုလူပညာထဲမှာယူတဲ့အခန်းယူတဲ့အခန်းနဲ့အကျမပြေတဲ့အခန်းကိုပြောဆောင်ရတာဟုတ်အဲ့လိုတော့လုံးဝတီတီတီလူကယူတာရယ်အကျမပြေရယ်ဆိုတော့ဒါကျွန်တော်ရဲ့လူဝတ်ချက်တွေလည်းအများကြီးရှိနေသေးတာဖြစ်တဲ့အတွက်ဒါပြည်ပြည်ရင်တော့ပြောဆောင်ပြနိုင်တဲ့ကိစ္စမရှိဘူးပေါ့နော်အကုန်လုံးကဟိုလိုမျိုးလုံးကလူတယ်မျိုးလုံးပြောဆောင်တာညံ့တယ်ပေါ့နော်မျိုးလုံးပြောဆောင်တာလိုအပ်သေးတယ်ချက်ပြီးတော့လေးလာဖို့လိုသေးတယ်လူပညာနဲ့ပတ်သက်လို့ရှိရင်ဟိုအခြေခံစာလေးလာရမယ်ဆိုတဲ့ဟာမျိုးမချက်ပြေးပါဟုတ်ကဲ့ဟိုအရှက်အကြောက်ကတော့ကျွန်တော်မရှိတော့ပါဘူးဗျာဟုတ်ကဲ့လူပညာလုပ်ပြီဆိုရင်တော့အရှက်အကြောက်ကတော့ဖယ်ထားရမှာပေါ့နော်ဘာကြောင့်ပါဝါလဲဆိုတော့ကျွန်တော်အတန်အကြောက်များလားအတန်ကြောင့်ဟုတ်ကဲ့ကျွန်တော်အတန်ကတော်တော်များများပြောကြတာကတော့ကျောထောင်းကျောထောင်းအတန်နဲ့တူတယ်လို့တော်တော်များပြောကြတယ်ပေါ့နော်သူကသူတူနေတာဟုတ်လိုက်တူတာတော့မဟုတ်ပါဘူးဟန်လာရူနာတို့ပြောရမီလေးတစ်ချက်လုံးမပြောပြပြပါလားဟုတ်ကဲ့ကျွန်တော်များများလေးလာတယ်ဗျဟိုအဓိကတော့ကျွန်တော်အကြိုက်ဆုံးကတော့ကိုကျော်ထောက်အောင်မြန်မာ idol မှာပြောပါလားအဲမီးပိတ်တဲ့ဟာကိုပရိုလေးဖြစ်စားသွားတဲ့အချိန်မှာကျွန်တော်လိုက်ပြောကြည့်တယ်လိုက်ပြောကြည့်တယ်ဆိုတော့အတူကူတာမျိုးတော့မဟုတ်ဘူးလိုက်ပြောကြည့်တဲ့အချိန်မှာဟဲ့နင်းအတန်ချောထောက်နဲ့တူတယ်လို့ပိုင်းပြောကြတာဟုတ်ကဲ့စပြောတာကတော့အင်းရအမေကစပြောတာအမေကပြောတယ်ဒါပေမဲ့အဖေကတော့မသိကြအောင်စောင့်နေအနုပညာလောကလည်းအားမပေးတာမဟုတ်ဘူးရှောက်မယ်ဆိုလို့ရှိရင်ခက်ခဲမှန်းတီးတော့တားအောင်မလုပ်စစ်ချင်တာလည်းပါတယ်ဒါပေမဲ့အခုတော့အရင်အားပေးတယ်ဟာအနုပညာဆိုရှောက်မှုနေနေရတာအခုမူတဲဒီမှာရွှေကျိုးပြိုင်နေရွှေကျိုးပြီးလို့ရှိရင်ဒါမူတဲကိုလွတ်တက်လိုက်နေရလဲယူရထားရဆိုတော့ဒါအစီအုံကတာဝန်ရှိတဲ့လူကြီးပြောတာဒါမူတဲကိုတင်တန်းနေပို့ချပေးမယ်ပြမဒါလွတ်တက်နေလက်ထဲကိုထည့်မယ်ပေါ့နော်ဒါဆိုတော့ဒါမူတဲလဲဒီလိုတင်တန်းနေတက်ပြီးတော့မှနောက်ပိုင်းကျလို့ရှိရင်တော့ဇလန်တွဲလေးရိုက်ပါဖို့ရှိပါတယ်လို့ဟုတ်မူတဲကျော်လေကာရက်တာယူလို့မရဘူးပေါ့နော်အနုပညာသမားဆိုတာဒါစစ်စစ်ကြရကပြရဆိုတော့အဲ့လိုကာရက်တာယူရမျိုးတော့မရှိပါဘူးသဘာဆိုတာမူတဲကတော့လို့အစင်တင်ပါဘူး